ပုံမထရောက်တဲ့ရီမန်းချက်ပန်းတိုင်းချမှတ်ခြင်းအဆင့်ကိုစဉ်2012ရဲ့တကြံအပြီးမှာကျွန်တော်ဘွားရဲ့ကြီးမားတဲ့အဆုံးဖြတ်ချက်ကိုချတဲ့စေကံဖွင့်ပြီးစေကူမာလာကျွန်တော်စိတ်ပါဝင်စားတဲ့လူတွေနဲ့စီးပွားရေးလုပ်ငန်းတွေရဲ့အလားအလာကိုတိုးတက်အောင်ကူညီမာလာဆိုတဲ့ရွေးချယ်ပွဲနှစ်ခုတည်းရတစ်ခုကိုပြပြသားသားရွေးချယ်ရမှာဖြစ်တယ်။ကျွန်တော်တို့အားလုံးဘွားမှာဒီလိုရွေးချယ်မှုနဲ့တသက်မှာကြိမ်ပမ်းမနေကြုံတွေ့ကြရတာပါတဲ့။ဒါကြောင့်90တင်းကြီးမားချက်ပန်းတိုင်းချမှတ်ခြင်းနဲ့ပတ်သက်လို့ကျွန်တော်2012က experience လေးမျှဝေပေးပါမယ်။အားလုံးအတွက်တစ်ခုရတော်မယ်လို့ထင်ပါတယ်။ပုံမအကျိုးရှိအောင်တက်ဆင်းခြင်းစီကိုတေချာစဉ်းစားပြီးချက်ရည်သွားဖို့အကြံပေးလိုပါတယ်။ဆုံးဖြတ်ချက်တွေဟာကြီးမားတဲ့ဘဝအပြောင်းလဲတွေကိုဖြစ်စေပါတယ်။ကြီးမားချက်ချမှတ်ဖို့အဆင့်ကိုစဉ်ပုံမှန်ကြာမြင့်ခြင်းတနားရီတင်ဘဝမှာတင့်ကိုတင်ကုန်ရတဲ့အကောင့်ထဲပေါ်နိုင်တဲ့အရာငါးခုချရည်ပါ။လူမှန်တည်တဲ့စာရွယ်ကနေလက်ရှိဒီမိမိကုန်ရတဲ့လှုပ်ဆောင်ခဲ့တဲ့အရာငါးခုနဲ့ကြီးမားချက်ပန်းတိုင်းချမှတ်ခြင်းကိုစတင်ပါမယ်။လူတိုင်းလူတိုင်းမှာအ ਨੇ ဆုံး၅ခုလို့ရှိကြပါတယ်။နောက်ဆက်နေအတွင်းမှာတင်ဖြစ်ခြင်းတဲ့အရာမှန်သမျှကိုချရည်ပါ။အ ਨੇ ဆုံးအခု20ရှိရပါမယ်။တင်လို့ခြင်းတာဘာမဆိုဖြစ်မယ်ဆိုရင်ဆယ်နှစ်အတွင်းမှာဖြစ်ခြင်းတဲ့အရာမှန်သမျှကို list လုပ်ပါ။ဥပမာငွေကြေးရည်၊လူမှုရည်၊စီးပွားရည်၊အိမ်တော်ရည်၊ဘဝတိုးတက်ရည်၊ပညာရည်။ဆယ်နှစ်အတွင်းမှာဖြစ်ခြင်းတဲ့ရည်မှန်းချက်ပန်းတိုင်းရဲ့ list ပေးမှာနှစ်အလိုက်ဖြည့်ပါ။ဥပမာ1နှစ်၊3နှစ်၊5နှစ်၊ဒါမှမဟုတ်10နှစ်တနေ့အတွင်းမှာအကောင့်ထဲပေါ်ဖို့အရေးကြီးဆုံးရီမန်းချက်ပန်းတိုင်းလေးခုကိုရေးပါဥပမာတလ3000ဝင်ကျင်တဲ့ဆိုရင်ဘာကြောင့်3000ရဖို့အရေးကြီးတာလဲပွိုင်းကိုမေးပါပွိုင်းတွေများနိုင်သမျှအများအောင်ခြားရေးပါပွိုင်းတွေကိုတေချာသိရင်ဟောင်းတွေကလွယ်ကူလာပါလိမ့်မယ်ဖယ်ယာတွေကတင့်ရီမန်းချက်တွေကိုနှိုးစပေးလဲဆိုတာခြားရေးပါဖယ်ယာတွေကတင့်ကိုစိတ်ပြတ်အားငယ်စေလဲဆိုတာခြားရေးပါဖယ်ယာတွေကိုစင်စာအာရုံစိုက်ထားရင်စိတ်ပြတ်အောင်ရစေတဲ့ခြာရီပါ။တင်ရဲ့ရီမန်းချက်ပန်းတိုင်းရောက်ခြင်းဖြင့်တင်ဘလို့အကျိုးကျေးဇူးတွေရမလဲ။ဘလို့လူမျိုးဖြစ်မလာလဲဆိုတာကိုခြာရီပါ။တင်ရီမန်းချက်ပန်းတိုင်းရောက်ဖို့ဘလို့လူမျိုးဖြစ်ဖို့လိုမလဲခြာရီပါ။ဘလို့အရေးသွေးတွေဘလို့ကြောင့်ညီမှုတွေရှိရမလဲ။ဘလို့ယုံကြည်မှုမျိုးရှိရမလဲ။တင်ဟာရီမန်းချက်ပန်းတိုင်းတွေနောက်ကိုလိုက်ရမှာမဟုတ်ပါဘူး။ရီမန်းချက်ပန်းတိုင်းတွေကိုတင့်စီလာအောင်ဆွဲဆောင်ရမှာဖြစ်ပါတယ်။ဒါကြောင့်တင်ဟာကိုရီမန်းချက်ပန်းတိုင်းတွေပြည်လာဖို့ဒီရီမန်းချက်ပန်းတိုင်းတွေကိုဆွဲဆောင်နိုင်တဲ့သူဖြစ်အောင်ကြိုးစားဖို့လိုပါတယ်။ရီမန်းချက်ပန်းတိုင်းချခြင်းကြောင့်တင်ပါအချိုးကျစုတွေရမလဲဆိုတာခြာရပါ။ကြွားဖို့ပညာမတင်ပါနဲ့။ဘဝပြောင်းလဲဖို့ပညာတင်ပါ။ပထမနေ့ဆေးကြောက်တက်တုန်းကဆရာကြီးဦးအောင်မြင့်စီမှာသင်တန်းတက်တယ်။ဒါပေမဲ့တချို့အရာတွေကအတန်းကြီးကအကိုရရှင်ပြတဲ့အခါပုံနားလေသွားတယ်။အဲ့ဒီအချိန်မှာအတွေ့တစ်ခုရလိုက်တယ်။ဒါကို knowledge map gap လို့ခေါ်တယ်။ professor နဲ့ကိုယ်ကျမ်းမှာရှိတဲ့ knowledge gap ကကြီးတဲ့အခါသူဆိုလိုတဲ့တချို့အထိပ္ပယ်တွေကိုနားမလည်တော့ဘူး။ဒီတော့ textbook ဖတ်တယ်။ textbook ဖတ်ရင်စာပေါ်သိကောင်းနိုင်မယ်။စာမွေးမှာအမှတ်များကြမှာများမယ်။စာမွေးဖြည့်တယ်ဆိုတာ skill တစ်ခုဖြစ်တယ်။ spoon feeding နဲ့တော့ပညာတက်ကြီးဖြစ်မှာမဟုတ်ဘူး။လက်ထဲမှာရှိတဲ့ diploma ကပညာရှင်တွေနဲ့စကားပြောတဲ့အခါကိုယ်ကလည်းပညာရေးအဆင့်ရှိလဲနားထောင်နေသူတိုင်းသိတယ်။ဒါကြောင့်ကြွားဖို့ပညာမတင်ပါနဲ့။ဘဝပြောင်းလဲဖို့ပညာသင်ပါစိတ်ညစ်မခံပါနဲ့အချင်းပါတဲ့တအားပင်ပန်းနေတဲ့အချိန်စိတ်ညစ်နေတဲ့အချိန်အနာဂတ်အတွက်အလုပ်အတွက်မစဉ်းစားပါနဲ့ state လို့ခေါ်တဲ့ feeling ကိုအရင်ပြောင်းပါ1အတွေးပြောင်းပါ2ကိုကိုကိုမြင်နေတဲ့ question ကိုပြောင်းပါ3တခြားသူတွေကိုပြောနေတဲ့ပုံမြင်ပြောင်းပါ4နေရာပြောင်းပါ5လှုပ်ရှားမှုခန္ဓာကိုအနေထားပြောင်းပါအမှန်တော့ဘယ်လို့မဆိုစိတ်ဝင်စားဖို့မြင်တဲ့အမြင်နဲ့stay on mind အရေးကြီးပါတယ် stay on mind ကအမြင်တို့ကြောင့်တက်ကြနေဖို့လိုတယ်ဒီလိုလုပ်နိုင်ဖို့တင်းအစာတော့နေမော်နီရူကဲ3 primary 4အပေါင်းတင်း5 mental simulation 6မိမိကိုယ်ကိုပြောနေတဲ့ပုံမြင်တွေကောင်းမှုလိုတယ်တင်ပါကြောင့်မပြောရလဲတင်းစူးစိုက်မှုမရှိလိုပါတခါတလေဘဝမှာidea တွေများပြီးလှုပ်ချင်တာတွေများတယ်လှုပ်ချင်တာတွေများလာလေးလေးဘယ်ကစရမှမသိလေးလေးပဲအကောင်ဆုံးကတော့ industry တစ်ခုကိုအခြေခံအောင်စူးစိုက်ပြီးလုပ်ရမယ်ဥပမာကျွန်တော် education နဲ့ business လုပ်တယ် business education သင်တယ်စဉ်းစားကြည့်ဟုတ်တယ်လို့လို့ပဲ what business are you in ဆိုတော့ I am in the education business မဟုတ်ဘူးစစ်စစ်တွေပေါ်ဆိုလို့ what business are you really in ဆိုတော့ I am in the human development businessHDI, Human Developer Inter
နီးတယ်ကျွန်တော်တို့လိုသတ်ဝါကန်ထရီမှာလူတွေကိုကူညီနိုင်တဲ့အတွက်ဂုဏ်ယူမိတယ်နေစဉ်းစားတာများလို့အတွင်းများနဲ့ခြားခြားလဲတယ်ဒါက analysis paralysis ဖြစ်တတ်တဲ့သဘောပဲ investment ပမာဏတားများတယ်နောက်ဆုံးဆုံးသက်မဲ့ DN ကိုစဉ်းစားပြီးရင်စတာစားလိုက်ပါအခုမှလုပ်ငန်းစားလုပ်မဲ့သူတွေအတွက်စီဝိုင်းမှာဖြစ်ချင်တာလည်းဖြစ်လာရမယ်တူချင်မှတူမှစီဝိုင်းဆိုတာကိုယ်တွက်လုပ်တာမှန်မယ်မယ်အရေးကြီးဆုံးကဖောက်တယ်ရဲ့ပြဿနာဖြေရှင်းပေးတာဖြစ်တယ်ခေါင်းမမာပါနဲ့စလို့ပါပြုပြင်ပြောင်းလဲစရာရှိတာကိုပြောင်းလဲပါ၃မကြောက်ပါနဲ့အကြောက်တရားကနှိုင်းရှင်မှုကလာတယ်အောင်မြင်နေတဲ့သူတွေနဲ့နှိုင်းရှင်နေခရိုနီလိုမြမချမ်းသာဆုံးဖြစ်ရင်ကောင်းမယ်စဉ်းစားတယ်လုပ်ငန်းကြီးကြီးလုပ်နေတဲ့သူတွေကိုကြည့်တယ်ကိုယ့်လုပ်ကိုကိုယ်အထင်ကြီးဘူးဘလောက်ကြီးရဲ့လုပ်ငန်းဖြစ်ဖြစ်တိတိလေးကပဲစားကြတာပါနောက်ဆက်နေအနည်းငယ်နေကိုလည်းသူ့ချက်မကြည့်ဘူးဆိုတာဘယ်သူမှမပြောနိုင်ကိုကိုကိုအထင်မသေးပါနဲ့လေအမြဲနားမနေပါနဲ့ Idea Brain ရဲ့ Idea Brain is the Diva Workshop ပဲနားနေရင်အဖြတ်တွေတွေပဲဝင်တတ်တယ်စာအုပ်ကောင်းကောင်းတွေဖတ်ပါကိုတက်တခုခုတော်တဲ့သူတွေနဲ့ပေါမှာကိုကိုကိုအမြဲမတနာနေနဲ့မြန်မာပြည်မှာအလုံးလုံးလုံးလို့သိတဲ့မသားမကြဘူးသိဘူးငါပျော်ရွှင်မှုကိုအပြင်မှာမရှာပါနဲ့ပြဿနာတို့ရဲ့အရင်ကစိတ်ဖြစ်တယ်ပျော်ရွှင်မှုကိုအပြင်ကရှာလို့မရဘူးအတွင်းကပဲရှာပါ BNL လူမျိုးနန်တိုင်းနင်းနေကြတော့ There is no way to happiness happiness is the way တဲ့ motivation ရခြင်းရဲ့ NLP CBT EFT အစရှိရာတွေကိုလေ့လာပါငြိမ်းချမ်းမှုရခြင်းတော့တရားထိုင်ပါအမှန်တော့လူတိုင်းဟာဧည့်သည်တွေပါပဲလူတိုင်းမှာ insecurity တွေရှိတယ်။သူတို့ကိုစာနာပေးပါ။နောက်တစ်ခုကအောင်မြင်မှုဆိုတာအစိုးမရဘူး။အိမ်သားတို့လိုပဲအချိန်တန်လို့မကြိုးစားရင်ပြန်ပေးရလိမ့်မယ်။ဘာပဲဖြစ်ဖြစ်အကောင်းဆုံးလှုပ်ဆောင်ပါ။လောကကြီးကမတရားဘူး။သိက္ခာမတရားတာ။မွေးကလေးကသာတူညီမှုမရှိဘူး။တချို့ကမွေးကလေးကအခွင့်တူခံ။တချို့ကတော့မျက်နှာမွေး။တချို့ကဘာမှလှုပ်ဆောင်မလို့ပဲနဲ့ကိုကံအကြောင်းလာပြီးပြေဆုံးနေတယ်။တချို့ကျတော့လည်းကြောဖို့အောင်လို့လုပ်ပြီးသမုတ်တရားဝန်တရားအတွက်ရုံးရည်တရင်ဘဲမှခီးမြောက်ဘူးတချို့အတွက်တသောင်းတသောင်းကိုနှစ်ဖူးကချွေချင်မှကြအောင်လုပ်ရပါမယ်တချို့ကပြောလိုက်တဲ့စကားလေး50ခုနဲ့တသောင်းတသောင်းရတယ်ဒါတွေကကျွန်တော်တို့လူများစုထိန်းချုပ်မှုအမှမရှိဘူးလူတွေထိန်းချုပ်လို့ရတာတခုပဲရှိတယ်ဘာပဲလုပ်လို့အကောင်းဆုံးလုပ်ပါဒီဆောင်ဘုတ်ကလူတိုင်းလုပ်လို့ရတယ်ကိုယ့်ရဲ့ဘဝပေးထားချက်အရာနေ့ရက်တိုင်းကိုအကောင်းဆုံးသုံးချရဟာအားလုံးထိန်းချုပ်မှုအမှရှိတယ်မဟုတ်ရင်နိုင်ရှင်ပြီးတထောင်တဲ့တထောင်မြေပေါ်မှာငင်းချမှုရမှာမဟုတ်ဘူး။ဘာပဲဖြစ်ဖြစ်အကောင်းဆုံးလှုပ်ဆောင်ပါ။တနေရာထဲမှာပဲတသက်လုံးနေရအောင်ကိုကတစ်ပင်မှမဟုတ်တာ။ဆယ်နှစ်လောက်ကြိုးစားတာမှအောင်မြင်ပဲတစ်ချိန်ကြာမှထအောင်မြင်တာမျိုးတွေလည်းဖြစ်တတ်တာပဲ။ကြီးကြီးကျယ်ကျယ် case study တွေကြီးရင် big case ဆိုလဲလမ်းဆိုင်နဲ့ high school မှာတက်ကလေးကကွန်ပျူတာတွေသုံးလာတာ Microsoft ဖြစ်လာဖို့မှန်ကန်တဲ့အချိန်မှာမှန်ကန်တဲ့ဆုံးဖြတ်ချက်ချတာတော့အချိန်များကြီးပေးခဲ့ရတာပါ။ Warren Buffett ဆိုဒီမှာလဲစေတော်သက်ကလေးကရင်းနှီးမြှုပ်နှံမှုတွေလှုပ်လာခဲ့တာသူ့ဆီက Benjamin Graham စီမှာတော့ပညာသင်ခဲ့တာတော့သူ့ကျော်ဝမှုအများဆုံးကအသက်65နှစ်နောက်ပိုင်းမှာဖြစ်တယ်။ Xiaomi ရဲ့ CEO Lin Jun ဆိုဒီမှာလဲ Kim Song မှာ16နှစ်လောက်အလုပ်လုပ်ခဲ့တာပါ။ Angel Investing တွေအများကြီးလုပ်ပြီးမှတော့ Xiaomi ဆိုတာဖြစ်လာခဲ့တာပါ။ جماعه ဆိုလဲ China Yellow Page မှာဘာလို့လှုပ်လိုက်ပြုတ်လိုက်နေမှာနောက်ဆုံးအလီဘာဘာဖြစ်လာတာပါအီလိုမတ်စ်ကတော့အလုံးသိတဲ့အတိုင်းပဲဒီလူတွေအကုန်လုံးရဲ့ဝင်ငွေတိုးတက်မှုတက်တန်းနှစ်တန်းသုံးတန်းဆိုပြီးတိုးတက်လာတာမဟုတ်ပါဘူးသူ့ချင်းရောက်မှဝန်ကနေစင်ပေါ်ရောက်လာတာမျိုးပါအဲဒီတစ်ပီးပွားရောက်ဖို့ကတော့ကံ equal to အလုံးညာ equal to အတွေ့ခေါ်ဝရိယညီမြချင်းဆွဲပလက်ဒူဗီတာနေခံဖို့လိုတယ်လို့ထင်တာပဲတော်မှမအောင်မြင်ရွာရွာမှမအောင်မြင်မျိုးတနေရာမအောင်မြင်တနေရာပြောင်းလို့ရတာဖြစ်တဲ့အတွက်ကံကိုပဲယူမဲ့ဖွင့်နေတာပြောနေတာကတော့အလုံးမဟုတ်တော့တနေရာထဲမှာပဲတသက်လုံးနေရအောင်ကိုကတစ်ပင်မှမဟုတ်တော့ဘဝဆိုတာလှိုင်းပေါ်ရောက်လိုက်လှိုင်းအောင်ရောက်လိုက်တချို့အချိန်တွေဆိုရင်အလုံးလုံးနေပြီးရှေးသိမ့်ရောက်တယ်လို့မဖြစ်ပဲ plenty phrase မှာဖြစ်နေတတ်တယ်တချို့အချိန်တွေကြတော့လဲသိမလို့လို့လောကကြီးကထွက်ပြေးကျင်တယ်လို့ရှောင်ပြေးကျင်တဲ့အချိန်တွေလဲကြုံနိုင်တယ်ဘဝဆိုတာအမြဲဒုက္ခရောက်မနေသလိုအမြဲလိုဒုက္ခဖြစ်မနေဘူးတလဲစီပဲအရေးကြီးတာလှရောက်ရောက်နေခြင်းတွေးမပြတ်ဖို့ပဲတစ်ခါတလေဘဝအပြောင်းလဲဆိုတာတရက်ထဲမှာဖြစ်နိုင်တယ်
အဲ့ဒီအခွင့်အရေးတွေရလာတဲ့အခါကိုဘက်က ready ဖြစ်နေပေါ့ပဲ။ဒါကြောင့်စိတ်ညစ်စရာတွေကြောင့်လို့တွေးပြတ်မတော့ပါနဲ့။ကို training ဆင်းတယ်လို့စဉ်းစားကြည့်ပါ။သူမျိုးဆက်ပြောသလို our greatest glory is not in never failing but in rising every time we fall rabbit ကိုရဲ့ဘဝအတိတ်ပဲဖွင့်ဆိုချက်ကပါလဲ။တချို့တွေကဘဝဆိုတာတိုက်ပွဲတယ်။တချို့ကြတော့လည်းဘဝဆိုတာဒုက္ခတယ်။တချို့ကြတော့ဘဝဆိုတာယထာလိုပဲတယ်။တချို့ကြတော့လေဘဝဆိုတာရေပုတ်ပမာတယ်လက်ရှိကျွန်တော်သဘောကျနေတဲ့ဘဝကိုမြင်တဲ့အမြင်ကတော့ဘဝဆိုတာစမ်းသပ်မှုတစ်ခုပဲဘဝကကိုယ့်ကိုပြဿနာတစ်ခုပြီးတစ်ခုပေးတယ်ကိုယ်ပဲလည်းရောက်နိုင်မလဲစမ်းသပ်တယ်ကိုယ်ကပြဿနာဖြေရှင်းနိုင်လေလည်းပဲမြင်လေပဲပြဿနာဆိုတဲ့နေရာမှာစမ်းပါရေးလူမှုရေးစီးပွားရေးအိမ်တော်ရေးငွေရေးကြေးရေးအလောက်ကစိတ်ငြိမ်းမှုအဆရှိတာတွေပါတယ်တချို့ပိုင်းတွေမှာကိုယ်စမ်းသပ်မှုအောင်မြင်ခြင်းအောင်မြင်မယ်တချို့ပိုင်းတွေမှာအောင်မြင်ချင်မှအောင်မြင်မယ်ဘယ်လိုပဲဖြစ်ဖြစ်စမ်းသပ်မှုတွေကနေသင်ခန်းစာယူလို့ရတယ်စမ်းသပ်မှုတွေကနေသင်ခန်းစာယူရှေ့ဆက်လို့ရတယ်ကြုံနေတဲ့ပြဿနာကိုရှောင်ပယ်ပြေးလို့မရဘူးနှစ်ဖူးတွေဒူတွေရင်ဆိုင်ပြီးနောက်တစ်စတက်အောင်လို့ရမှာကိုယ်တောင်ဝင်မယ်မဟုတ်လားဘဝဆိုတာစမ်းသပ်မှုတစ်ခုပဲတချို့စမ်းသပ်မှုတွေမှာအောင်မြင်မှုဒါတဘာဝပဲသင်ခန်းစာယူရှေ့ဆက်ရင်တစ်ချိန်အောင်မြင်သွားမှာပဲနေ့စဉ်ငါဘာတွေလုပ်မလဲလုပ်နေတဲ့အရာတွေကနေငါဘယ်လိုလူဖြစ်လာမလဲကျွန်တော်ကတော့ကိုယ့်ဘဝကိုတအားကြိုက်တယ်ဘယ်သူမှလည်းမလဲချင်ဘူးနေတိုင်းဖြတ်တန်းရတာလည်းအရသာအပြည့်ရှိတယ်ဘာကြောင့်လဲဆိုတော့ have ဆိုတဲ့ပိုင်ဆိုင်မှုတွေအာယုံမပြုတ်ဖြစ်ဘူးဒူးဆိုတာတွေကိုနေ့စဉ်အာယုံပြုတယ်နေ့စဉ်ငါဘာတွေလုပ်မလဲလုပ်နေတဲ့အရာတွေကနေငါဘယ်လိုလူဖြစ်လာမလဲပြီးဆိုတာအာယုံပြုတယ်။ဘာလုပ်မလဲဆိုတာနဲ့ဘယ်လိုလူဖြစ်လာမလဲဆိုတာကို့ထင်ကြုံမှုအောက်မှာအပြည့်ရှိတယ်။ဘာရီပိုင်ဆိုင်လဲဆိုတာကတော့ကို့ထင်ကြုံအောက်မှာမရှိဘူး။အပြောင်းလဲဖြစ်ချင်တဲ့ကိုမိပါ။ညီကောင်မောင်မသားမိတော်ပြောင်းလဲလို့မလွယ်တဲ့အခြေအနေမျိုးမှာမပြောင်းလဲချင်တဲ့တခြားသူတွေကိုစူးစမ်းပြီးသွားပြောင်းလဲတာအပိုပဲဖြစ်မယ်။ကျွန်တော်ရဲ့ဘဝ physiology ကတော့ရှင်းရှင်းလေးပဲ။ပတ်စံတွေအများကြီးရှိပြီးဆိုရှယ်ရောက်မှာကြောက်နေရတူကျမ်းမာရေးမကောင်းတဲ့သူအဖြစ်မနေချင်ဘူးဘဝမှာကိုယ့်ရဲ့ personal development professional ဘိုင်းမှာ master ဖြစ်ပြီးကိုယ့်ထင်ကြုံမှုအောက်မှာအပြည့်ရှိပြီးတိုးတက်တဲ့ business ရှိပြီးကိုယ့်ကိုယ်ကိုအကောင်းဆုံးတည်ဆောက်နေဖို့ပဲကိုယ့်ကိုယ်ကိုကောင်းအောင်မလုပ်ဘဲသူများကိုကောင်းအောင်လုပ်ပေးဖို့မလိုဘူး pain strength British Council Library မှာထိုင်စင်ကာပူမှာ Strat တိုင်းသတင်းစာကိုကိုင်းနားမလည်တဲ့စကားလုံးတွေများခေါင်းတွေမူစိတ်ညစ်တွေတွေ့တိုင်းဒါဟာကိုယ့်ရဲ့ Strat Baby Game ပဲနားလည်ခဲ့တယ်။အရာကမထားပဲဒီနေ့တည်းခဏလောက်အလံပိတ်ပြီးပြက်အိတ်နေကြတိုင်းဒီတိုက်ပွဲမှာကိုယ်ကြာရှုံးတော့မယ်ဆိုတဲ့အသည့်နဲ့မျက်စိကိုပြုပြက်ထားပြီးအလုပ်ထားလို့ချင်းက Strat Baby ပဲရေးနေရင်ခြေထောက်ညောင်းလာတယ်မောလာတယ်ရက်တော့မယ်ဆိုတိုင်းဒါကဘဝရဲ့နေ့စဉ်တိုက်ပွဲငါကြာရှောင်လို့မဖြစ်ဘူးဒါက strength baby ပဲဂရိပေးခဲ့တဲ့ဗီဒီယိုသင်ခန်းစာတွေရိုက်ဖို့တအားပြင်းပြီငါဂရိပေးခဲ့တာမှားပြီလို့စဉ်းစားမိတဲ့ချိန်တိုင်းဒါကငါရဲ့ strength baby ပဲပြဿနာဆိုတာ relative ပဲဆယ်တန်းကျောင်းသားအတွက်သူငယ်တဲ့ပုံစံကပြဿနာမဟုတ်ဘူး go fly ကိုတီးစားဖို့ easy life ကိုတိုက်ဖြတ်ဖို့ကကိုယ်အတွက်ပြဿနာတဲ့အမြဲကြည့်တော့ဘူးနေ့စဉ် strap baby လုံနေရမယ်မွေးကလေးကတန်မာတာရှာတယ်ခုခုကိုမသေးသေးတဲ့အရာကတန်မာစေတဲ့အရာတွေဆိုတာမှန်တယ်နှစ်ပေါင်းများစွာစိတ်ညစ်ခဲ့ဘူးလေစိတ်တက်ကြခဲ့ဘူးလေခုခုကိုအပြစ်တင်ခဲ့ဘူးလေပြဿနာတစ်ခုခုကြုံလာတိုင်းဘယ်သူပြေအားကိုရမှန်းမသိအချိန်ပေါင်းမနေဖြစ်ခဲ့ဘူးလေလုံနေတဲ့အလုပ်ကိုရပြစ်ဖို့အချိန်တရာမကလည်းစဉ်းစားခဲ့ဘူးလေငါလုံနေတာဟုတ်မဟုတ်ရလားမှန်မှန်မှန်ရလားကျွေးဝေးဒီဟာတွေအကြီးကြီးဖြစ်ခဲ့ဘူးလေဝန်ထမ်းတွေကိုယ်စကားနာမထောင်တော့စိတ်ညစ်တဲ့ရက်တွေအများကြီးရှိခဲ့ဘူးလေဆိုင်ကအခိုးခံရတဲ့ CCTV ကိုပြန်ကြည့်ပြီးတော်တော်ဒေါသထွက်ခဲ့ဘူးလေအသေးတွေအကြီးကြီးကွဲဘူးလေအရက်ကိုရေလိုတော့ဘူးလေလောင်းစားကိုရေရေလဲလဲဆွဲဘူးလေဘဝမှာလမ်းတွေအချင်းချင်းပျောက်ဘူးလေတင်းမလို့ဆေးရုံနှစ်ခါတက်ဘူးလို့ဆေးမတော့လို့မျက်စိချလာလာကူခဲ့ဘူးလေနားသိမ့်မကြရလို့မန္တလေးကစီယာဝင်ဥက္ကဋ္ဌညွန်းနဲ့နှစ်နှစ်ကျော်ပြခဲ့ဘူးလေငင်းငင်းချင်းကိုလိုက်ရှာပြီးစံကြောင်ကချက်ကြောင်
library မှာ6လလောက်နေခဲ့ဘူးတယ်။ငွေတို့ချေပေးပြီးအလိန်ခံရဘူးတယ်။စက်တူလုပ်ပြီးခွာပြဲဘူးတယ်။ social media မသုံးတော့ဘူးဆိုပြီးအချင်းချင်းစဉ်းစားခဲ့ဘူးတယ်။မဖတ်တတ်တဲ့စကားလုံးတွေများတော့ dictionary နဲ့တလုံးချင်းတိုက်ရှာပြီးစိတ်တွေအချင်းချင်းညစ်ခဲ့ဘူးတယ်။အတွေးခေါ်မတူပဲအမြဲစိတ်မရလို့အသက်ကြီးရင်အမေနဲ့အတူမနေဘူးလို့ပြောပြီးအိမ်နဲ့၃လလအဆက်အသွယ်မလုပ်ဘဲနေခဲ့ဘူးတယ်။အတော်တွေအိမ်ကက်နေဘူးတယ်။အကူဝမ်းခွဲတွေဝေပီးတာအဝတ်တွေမဝတ်ဘူးဆိုပြီးမန်တက်တယ်အပြောခံရဘူးတယ်။ဆံဝဲကို49မှတ်နဲ့တက်စမာတစ်ခါကြာဘူးတယ်။ပေါ်ပြီးမှားလိုက်တဲ့ပစ္စည်းအရင်ရှုံးတဲ့အတွက်၅ပါးမှဘူးတယ်။အလုပ်တွေလျှောက်ပြီးအချင်းချင်းအငင်းပဲခံရဘူးတယ်။တခြားသူတွေကအလုပ်အလုပ်တင်းရနဲ့ချီရှုံးတယ်။တခြားအများကြီးကျန်နေတယ်ဘဝမှာ failure list တွေအများကြီးပဲဒါတွေကတစဉ်ဘဝကိုဘယ်လိုနေထိုင်ရမလဲဆိုတော့ principle တွေဖြစ်လာခဲ့တယ်။မွေးကလေးကတန်မာတာရှာတယ်။ကိုယ့်ကိုမသိသေးတဲ့ຢာတွေကတော့တန်မာစေတဲ့ຢာတွေဆိုတာမှန်တယ်။ကျွန်တော်ဘဝကိုဒီဇိုင်းလုပ်တဲ့ပုံစံတစ်ခုရှိတယ်။ EACT လို့အတူကောက်မှတ်လို့ရတယ်။ E emotion နေ့စဉ်ဘယ်လိုခံစားမှုတွေနဲ့နေခြင်းလဲဆိုတာကိုအရင်စဉ်းစားသတ်မှတ်တာပဲဖြစ်တယ်။နေ့စဉ်တိုးတက်မှုရှင်ခုန်မှုအလုပ်ထည်စံဝင်မှုအလုပ်ပေါ်ယူသူမှုတက်ကြွမှုပျော်ရွှင်မှုလွတ်လပ်မှုနဲ့နေ့စဉ်ဖြတ်တန်းခြင်းနဲ့ဒါကို habitual emotion လို့ခေါ်လို့ရတယ် activity ဒီစိတ်ခံစားမှုကိုနေ့စဉ်ခံစားရဖို့ဘလို့အရာမျိုးတွေလုပ်နိုင်မလဲစဉ်းစားကြည့်တယ်ဒီ activity တွေကိုချက်ရေးတယ်လေ့လာမှုတွေလုပ်နေရရင်အတွေးခေါ်တဲ့စမ်းသပ်မှုအသစ်ဖန်တီးမှုအသစ်တွေလုပ်နေရရင်ကိုပြောတယ် creation ဒါကိုဒီလှုပ်ဆောင်မှုတွေပေါ်မူတည်ပြီးဘလို့ဝန်ဆောင်မှုတွေကုန်ပစ္စည်းတွေဖန်တီးမလဲစဉ်းစားကြည့်တယ်ဒီ product စားပစ်တွေကိုဖန်တီးတယ် target customer နောက်တစ်ဆင့်ကဒီကုန်ပစ္စည်းဝန်ဆောင်မှုတွေကဘယ်သူရဲ့ပြဿနာကိုအကောင်းဆုံးဖြေရှင်းပေးနိုင်မလဲဒါမှမဟုတ်ဘယ်သူတွေကိုအကောင်းဆုံးအကျိုးပြုမလဲစဉ်းစားတယ်ဒီ target customer တွေကိုကိုဝန်ဆောင်မှုပေးရင်ရောင်းရင်ကိုတကယ်ပြောမလားမပြောရင်ငွေဘယ်လောက်ရရမရဘူးဒီပုံစံနဲ့ဘဝကိုဖျက်ဆီးတယ်နောက်ပိုင်း find your flow andDesign your destiny. Destiny. လို့ဆိုရမယ်။ကိုယ့်ရဲ့အကောင်းဆုံးဘဝနေထိုင်မှုပုံစံတစ်ခုဖန်တီးလို့ရလာတယ်။ပုံမှန်စာအုပ်တွေထဲမှာပါတဲ့ customer ကစတဲ့ပုံစံမဟုတ်ဘူး။ကိုယ့်ရဲ့ lifestyle ကစတဲ့ပုံစံဖြစ်တယ်။ဒါတွေကတော့ကျွန်တော်ရဲ့အောင်မြင်မှုအတွက် definition မှာ My definition of success is getting paid for doing what I like every day. Success is lifestyle. Wasma ဆိုတာတောင်းအားတဲ့သူတွေပြောလို့တိတ်ကောင်းတဲ့စကားလုံးမှာ Wahada Wasma ကပို့အရေးကြီးတယ်။ငငယ်တုန်းကကိုကအဲ့ဒီခြောက်ခြောက်ထဲရောက်ခဲ့ဘူးလေ။တကယ်တမ်းက Wahad ကိုလုံးမဘလို့ Wasma လောက်ရမလဲပို့တိလာတာမျိုးဖြစ်တယ်။ဥပမာဗီဒီယိုအက်ဒီတင်ဆိုတော့ကျွန်တော်က software ပေါင်းမျိုးစုံကိုသုံးမူရင်တော့ထဲထဲဝင်ဝင်နဲ့အချင်းကြကြတစ်ခုတည်းမသုံးမူရင်ဘလို့ Wasma လုံးမလဲသိချင်မှသိလိမ့်မယ်။ Wasma ဆိုတာ Wahad လုံးမှာအကျံပိုရလာတာမျိုးပါမေးရမယ့်မိကုံကငါဒီနေ့လုပ်နေတဲ့အလုပ်ကိုပုံမြန်ပို့လွယ်ပို့ကောင်းအောင်ဘယ်လိုလုပ်လို့ရမလဲဒီမိကုံပြန်မေးကြည့်ပါအလုပ်ကိုပို့စုပ်ပစက်လုပ်ပါလုပ်နေရင်ပြန်မေးပါငါလုပ်နေတဲ့အလုပ်ကတကယ်လုပ်ဖို့လိုအပ်သလားလုပ်ဖို့တကယ်လိုအပ်ရင်ငါဒီနေ့လုပ်နေတဲ့အလုပ်ကိုပုံမြန်ပို့လွယ်ပို့ကောင်းအောင်ဘယ်လိုလုပ်လို့ရမလဲဘဝဆိုတာစေကုန်ပြီးလုပ်မယ်ဆိုပြီးကမ္ဘာအကြီးဆုံးအချိုးကြီးကုမ္ပဏီဖြစ်သွားတယ်ကိုကာကိုလာစတေရှင်နရီကုမ္ပဏီလုပ်မယ်ဆိုပြီးလက်ဝတ်ရည်နာကုမ္ပဏီကြီးဖြစ်သွားတယ်တစ်ဖနီယန်ကိုချိုင်းနာရဲ့လုပ်ပြီးဆိုရာလုပ်ရင်ကနေနောက်ပိုင်းတရုတ်ကြီးဆုံး e-commerce ကြီးဖြစ်သွားတယ်အလီဘာဘာ group chatting platform လို့ရင်တရုတ်ပြည်သူတွေရဲ့နေစဉ်ဘဝမှာမရှိမဖြစ် super app ကြီးဖြစ်သွားတယ်တဲဆန် WeChat ရှင်းနေလုပ်မယ်ဆိုပြီးကမ်ဘရစ်ကျောင်းသွားတတ်တယ်အရေးကြုံတော့နိုင်ငံတော်လို့ရင် global statement ဆိုပြီးဖြစ်သွားခဲ့တယ်။လီကွမ်ယူဘဝဆိုတာအဲ့ဒီလိုပဲလိုချင်တာမရခဲ့ရင်ပိုကောင်းတာရလိမ့်မယ်။ good life ruin မနိုင်ရှင်ပါနဲ့သူများနဲ့နိုင်ရှင်တဲ့အခါကိုယ့်ကိုယ်ကို expand လုပ်ဖို့မိသွားတတ်တယ်။လူတယောက်နဲ့တယောက်သွားတဲ့လမ်းကြောင်း career inspiration နဲ့ dream တွေတဲလန့်နေမတူတဲ့အတွက်ကိုယ်နဲ့တခြားသူတွေမနိုင်ရှင်ပါနဲ့ rudu ကိုကိုကိုအပြစ်မတင်ပါနဲ့တခုခုအမားလုံးမိတိုင်းကိုကိုကိုအပြစ်တင်မူလားကျွန်တော်ငယ်စဉ်တခါကအပြစ်အမြဲတင်မူတယ်ဒါကအချင်းကြီးတခုလိုဖြစ်လာခဲ့ဦးတယ်နောက်တော့ကိုကိုကိုချစ်တဲ့စိတ်နဲ့ပဲကြည့်တယ်ခွင့်လွတ်တယ်အားပေးတယ်အပြစ်တင်မဲ့အစား
ပင်ငန်းစာရှူတယ်။ဘူဒရီကိုကိုကိုတီအောင်လို့ပါ။ဆယ်ကျော်တဲ့ရွယ်ကကိုကိုကိုတီဖို့မလွယ်သေးဘူး။ဆက်အဝဲနဲ့လို့ဆိုပါတော့ကိုရဲ့အားနဲ့ချက်အားသာချက်ကိုကိုမော်တီဗေးတက်ပြောင်းလို့ပြီးတဲ့ drive နဲ့ inspiration ပေးတဲ့အကြောင်းအရာတွေနဲ့လူတွေနဲ့ဖေရာတွေကတင့်ကိုစိတ်ညစ်စေလေ။ဒါတွေကိုတေချာသိရှိလေ့လာဖို့လိုတယ်။ Rufo စစ်တဲ့အလုပ်ကိုလုပ်ပါ။အလုပ်ဆိုတာဒီတိုင်းကြီးတော့ချစ်မလာဘူး။လူများစုက passion လို့ပြောလိုက်ရင်အလုပ် job ကိုပဲမြင်ကြတယ်။အမှန်တော့passion ဆိုတာအဒီပဒီကိုပြောတာပါ။ဥပမာအရင်ကအလုပ်တစ်ခုထဲမှာ focus လုပ်ဖို့အခက်အခဲအများကြီးရှိခဲ့တယ်။မတူညီတဲ့ industry တွေမှာလုပ်ကြည့်ခြင်းနဲ့နောက်ပိုင်းပြန်ဆန်းစစ်တော့ကိုယ့်ကိုယ်ရင်ကုန်စေတဲ့အဒီပဒီက new နဲ့ lenient knowledge man ဖြစ်နေအောင်တွေးရတယ်။ဒီတော့ new တွေကိုအစားထိုးဖို့အစ်စ်တွေဖန်တီးလိုက်တယ်။ industry ရဲ့ပြောင်းမှုထက်ထဝင်လေလာပြီးအကြံပေးနိုင်မှု consulting လို့ဖြစ်တယ်။သိထားတာတွေကိုပြန်လည် share လုပ်တာကိုလည်းသဘောကျတဲ့အတွက်စတင်တယ်passion ဆိုတာအဒီပဒီပါ rule 5ငွေကြေးအတွက်တငယ်ချင်းကရောက်ထားပါတကယ်တမ်းတငယ်ချင်း social circle ဆိုတာကိုမေးထုတ်ခေါ်ပြောရှိရခင်တဲ့တငယ်ချင်းရှိရဝါသနာတူရှိရအရေးကြီးတာတွေငွေကြေးအတွက်အလုပ်လုပ်တဲ့တငယ်ချင်း9ရောက်ရှိဖို့လိုတယ်ဒါကတင်ပေါ်ဝအတွက် financial leverage လုပ်တဲ့အခါအဆင်ပြေစေမှာဖြစ်ပါတယ် rule 6ကိုယ်ကိုမင်းကြီးပေးနိုင်သူတွေရှိပါစေလူညံ့တွေကအတင်းပြင်းပြောတယ်တာမန်တဲ့အထက်ကအိုင်ဒီယာတွေအကြောင်းပြောတယ်လို့ပြောကြတယ်။တကယ်လို့ကိုကစဖတ်တဲ့သူအိုင်ဒီယာတွေရှိတဲ့သူဆွေးနွေးတိုင်ပင်ဖို့အနေဆုံးနားထောင်ပေးမဲ့သူတွေလိုတယ်။ဒီတော့မိညိပေးနိုင်သူမိစကူလို့ရတာဘယ်သူတွေလဲဆိုတာသိဖို့ရယ်။ regular communication ရှိဖို့ရယ်အရေးကြီးပါတယ်။ rule 7ကိုယ်တိုင် physiology ရှိပါစေ။ကျွန်တော်ရယ် physiology 14ခုကိုရေးခဲ့ဘူးတယ်။ကျွန်တော်ရဲ့ physiology တချို့ကအစင်သေးမဖြစ်ခင်ကစတင်ပါ progress ကပဖတ်တဲ့ကောင်းပါတယ်အရာရာပိုကောင်းမှုဖြစ်လာတာပါလိုချင်တာမရရင်ပိုကောင်းနိုင်ရလိမ့်မယ်အတွေ့အကြုံတွေမှာ invest လုပ်ပါငွေပြန်ရှာပေးနိုင်တဲ့အရာတွေမှာငွေသုံးပါအဆရှိတာတွေပါ personal physiology ဖြစ်တဲ့အတွက်တယောက်နဲ့တယောက်ကွာနိုင်ပါတယ် rule 8ပြန်လဲတခြားရမှာမကြောက်ပါနဲ့ zero setting ဆိုတဲ့ concept ကိုလည်းမိတ်ဆက်ခဲ့ဘူးတယ်ကျွန်တော်ကိုကိုကိုနာမည်ပေးထားတာလေးပါတကယ်လို့အရာရာကိုတုံကနေပြန်စားရမစို့ဘာတွေလုပ်မလဲဆိုတဲ့အတွေ့ပါအရာရာကိုပြင်ဆင်ထားဖို့လိုပါတယ်ရူနိုင်လလူရှုမှုအနုပညာမဆိုင်တဲ့အရာတွေကိုယ့်ရည်မှန်းချက်တွေရအောင်မကူညီပေးနိုင်တဲ့အရာတွေကိုလလူရှုနိုင်ဖို့အရေးကြီးပါတယ်ဆိုရှယ်မီဒီယာသုံးရင်ပို့ဖို့တွေ့ရပါလိမ့်မယ်ရူတန်ကိုချင်းစာစဲရှိပါစေတနာထားပါဒီချက်ကလုံငန်းအတွက်ဘဝအတွက်တော်တော်လေးကူညီပေးခဲ့ပါတယ်။လုံငန်းရဲ့ဆန်နီကဖောက်တယ်။အခုချိန်ကြီးရှိနေသေးတာဒီချက်တွေကြောင့်လို့လည်းထင်ပါတယ်။ကိုမလို့ဘူးထင်တာကိုထုံးမရဘူး။ကိုချင်းစာစီရှိတဲ့နားလည်ပေးတတ်တဲ့အခါဘဝမှာချက်ချင်းအကျိုးမပေးပေမဲ့စိတ်အေးချမ်းရပါတယ်။ Rule 11အလုပ်ပေါ်ယူတော့ပါ။ကိုချစ်တဲ့ activity တွေကိုတွေ့ရင်အလုပ်ကို obsess ဖြစ်ဖို့လိုပါတယ်။တရက်ကို10နာရီကအလုံးနဲ့မကင်းတဲ့အတွက်အလုပ်ပေါ်ယူသွစိတ်လိုပါတယ် root 2ခွင်လွတ်တက်ပါခွင်လွတ်တက်ဖို့တော်တော်ကြီးကြိုးစားလာခဲ့ဘူးတယ်လူတွေကိုခွင်လွတ်တက်ရင် negative emotion မရှိတော့ဘူး negative emotion မရှိရင်အလုပ်လုပ်ရတာအဆင်ပြေလာတယ်စဉ်းစားမိလိုက်တဲ့ကို root ဆိုပြီးချရေးလိုက်တာပါကိုယ့်ရဲ့ငယ်ရွယ်မှု youth ကိုအလကအလဟာတမဖြုံးတိပါနဲ့ youth ကိုအလဟာတမဖြုံးတိပါနဲ့လူတွေအားလုံးမှာရှိတဲ့အဖိုးတန်ဆုံး access ကအချိန်ပါပဲဒီအချိန်ကိုတခြားအဖိုးတန်နဲ့အသိပညာအတတ်ပညာငွေကြေးလွတ်လပ်မှုလူရိုတွေရှင်ရိုတွေဖြစ်မှုအဆရှိတဲ့အရာတွေကိုပြောင်းလဲဖို့စိတ်ရှင်မှုလိုပါတယ် energy ကိုမဖြုံးတိပါနဲ့ရုပ်ဆွမ်းနဲ့စိတ်ဆွမ်းရှိတယ်တချို့အရာတွေကကိုယ့်ကိုယ်ကိုဖျက်ဆီးမှုတွေကိုဖြစ်စေတယ်အရတူတခြားstimulus တွေကအစပိုင်းမှာတော်တော်ကောင်းတယ်။ရေရှည်အတွက်တက်ရောက်မှုရှိနိုင်တဲ့အတွက် energy ပိုင်းတက်ရောက်မှုရှိတယ်။နောက်တစ်ခုကအာယုံပါ။ကိုယ့်အာယုံကိုဘယ်မှာအားကုန်ဆိုင်မလဲဆိုတာအရေးကြီးတယ်။စွမ်းအင်တွေကိုမဖြုံးတိလိုက်ဖို့အရေးကြီးတယ်။၃. courage တက်တည်ရှိဖို့လိုတယ်။လုပ်နေကြအလုပ်တွေကိုလုပ်နေရင်ဖြစ်နေကြအတိုင်းပဲဖြစ်မယ်။တခါမှမလုပ်ဘူးတဲ့အလုပ်ကိုစလုပ်ကြည့်ဖို့တက်တည်လိုတယ်။အရာရာပတ်ဖက်မဖြစ်ခင်စားဖို့တက်တည်လိုတယ်။ဒီနေ့လို marketing 5.0 လို့agent project management ခင်မှာအရာရာပါဖက်ဖြစ်ဖို့တဲ့ progress ဖြစ်ဖို့ဦးတည်တယ်
တတိဆိုတာကိုယုံကြည်တာကိုဘယ်လိုဖြစ်ဖြစ်လုပ်ရရတာပဲကျွန်တော်ကတော့လူတိုင်းကိုယ့်ရဲ့အကောင်းဆုံးဖြစ်ရှင်ပြောင်းလုံးနိုင်တယ်လို့ယူကြည်တယ်ပြည့်ပြည့်ဝေပက်ရှင်ယူသွမှုအပြင်နဲ့ယုံကြည်ရလောက်ဆောင်နိုင်သူတွေကအပြောင်းလဲကောင်းနေယူဆောင်နိုင်တဲ့တို့ယုံကြည်တယ်ဒါကြောင့်လည်းဝိုင်းစီဆိုတာပြည့်ပြည့်ဝေပက်ရှင်တွေကိုပဲဆပ်လုပ်ဖို့ဆုံးဖြတ်ခဲ့တယ်ယူ energy and courage ကိုတေချာအသုံးချနိုင်ရင် you can empower change မှာမှားတာပြဿနာမဟုတ်ဘူးလူတိုင်းကစိတ်ဓာတ်တိုက်ပွဲနေ့စဉ်တိုင်နေရတယ်စိတ်ညစ်တာစိတ်တကြတာတခါတလေအဝေးတနေရာကိုထွက်ပြေးချင်တာကို Facebook account ကို deactivate လုပ်ပြီးနေလိုက်ချင်တာမျိုးတွေဖြစ်တယ်ဘဝမှာအကြီးကြီးရဖို့ဆိုတာခက်တယ်အထူးသဖြင့်ကျွန်တော်တို့နေတိုင်းနဲ့ယဉ်ကျေးမှုကာကြမှာပါဒီနိုင်ငံရေးစီးပွားရေးဒီလိုခိုးဆိုးလို့ဝက်များနေတဲ့နေရာမျိုးမှာပေါ့တခုလုံးလို့ရတာကတော့ cultural escape လုပ်တာပဲတခြားသူတွေရဲ့အခြေအနေကိုကိုယ်စိတ်ခံစားချက်ပေါ်လွှမ်းမိုးမှုမရှိအောင်အာယုံကအရေးကြီးတယ်။ဒီအာယုံကကိုပြောပြီးငွေရတဲ့အလုံးမှာတရားရဂိုင်းတော့ထားဖို့လိုတယ်။ဒီလုံးမရှိတဲ့ရင်လေ့လာရမှာကိုတောင်းမယ်။ပေါင်းတဲ့လူတွေဂရုစိုက်ဖို့လိုတယ်။ကိုရဲ့အကောင်းဆုံးပုံစံနဲ့မိနစ်တိုင်းနေသွားဖို့ကိုထိန်းချုပ်လို့မရတာတွေအစားထိန်းချုပ်နိုင်တာတွေကိုပဲအာယုံဆိုင်လောက်ဆောင်ဖို့တရားရဂိုင်းတော့ကိုတောင်းယူဖို့အစွမ်းကုန်ယူသားဖို့တစ္ဆာရှိဖို့ပဲ။ဒါတွေကတော့2022 Limitless Static Goals ပဲလူတိုင်းကပတ်ဖက်မဖြစ်ဘူး Childhood Trauma တပုံကြီးပါရှားနိုင်ခဲ့တယ် Healing မလုပ်နိုင်ရင်တဘဝလုံးလူဖြစ်ရှုံးသွားနိုင်တယ်မှားတာပြဿနာမရှိဘူးစမ်းသပ်မှုတိုင်းမှာအမှားရှိမှာပဲအမှားကနေသင်ခန်းစာယူပြီးကို Vision Upgrade လုပ်ဖို့ကတော့ပန်းနိုင်မှာပဲကိုစိတ်ကိုမအောင်ရင်တခြားຢာတွေကိုအောင်မြင်အောင်လုပ်ဖို့ခက်တယ်စစ်စင်ရေးမှာအရေးကြီးဆုံးကစိတ်သက်စစ်စင်ရေးပဲ BNS စစ်ပွဲမှာအမေရိကန်လိုစစ်အင်အားကြီးတဲ့နိုင်ငံကိုပြန်တိုက်နိုင်ဖို့စိတ်သက်စစ်စင်ရေးဟာအရေးပါတဲ့အပိုင်းမှာပါဝင်ခဲ့တယ်။လူတယောက်ရဲ့စိတ်သက်ကိုရိုက်ချိုးနိုင်ရင်သူ့ကိုထိန်းချုပ်လို့ရပြီ။ထိန်းချုပ်ဖို့အလွယ်ကောင်ဆုံးစိတ်ခံစားချက်ကတော့အကြောက်တရားပဲ။အကြောက်တရားဖြစ်ဖို့မတိကျမီရာမှုတွေမျောလင့်ချက်မဲ့အောင်ပြုလုပ်မှုတွေဖြစ်အောင်လုပ်ကြတယ်။ဒါကိုနာစီ concentration camp တွေမှာဂျူးတွေကိုညည်းစေခဲ့တဲ့ပုံကြည်ရင်တည်နိုင်တယ်။စိတ်ဓာတ်ဆစ်ဆန်ရေးကိုအောင်မြင်နိုင်ဖို့ပထမဆုံးဖေရှားရမှာမျောလင့်ချက်ဟုတ်ပဲဖြစ်တယ်။ဟစ်တလာလက်ထက်ကခရစ်စမတ်မှာလွတ်တော့မယ်ဆိုတဲ့သတင်းတွေနဲ့လူတွေကမျောလင့်ချက်တွေရှိလာတယ်။စောင့်ကြတယ်။မလွတ်ဘူး။ဘယ်နေ့မှလွတ်မယ်လို့ကြားတယ်။မလွတ်ပြန်ဘူး။ဒီလိုနဲ့အချိန်ပေါင်းများစွာဖြစ်လာတဲ့အခါမှာမျောလင့်ချက်တွေမဲလာကြတယ်။စိတ်ဓာတ်တွေကျလာတယ်။အနာဂတ်တွေပျောက်လာတယ်။တချို့ကိုအဆုံးစီရင်တယ်။ဒါကိုသတိထားမိတဲ့စိတ်ပညာရှင်ပီတာဖရန်ကီကမျောလင့်ချက်အစားဘဝအတိတ်ပဲကိုတတ်မှတ်တယ်ငါသိလို့မရသေးဘူးအပြင်မှာအသက်ရှင်နေတဲ့ငါမိဘတွေကိုပြုစုရအောင်မယ်ငါဒီကွန်ဆန်ထရေးရှင်းကပ်နေတယ်မှာတည်သွားလို့မရဘူးငါတာသမီးတွေနောက်ဒီလိုအဖြစ်တွေမဖြစ်ဖို့အသက်ရှင်နေရထွက်ပြီးကမ္ဘာကြီးကိုပြန်ပြောင်းပြရမယ်ဒီဟွိုင်းတွေကိုအသုံးပြုပြီးစိတ်ရှင်မှုတွေကိုတည်ဆောက်ခဲ့တယ်အသက်ရှင်လုံမြောက်ခဲ့သလိုကမ္ဘာကျော်လေကိုသရဖီဆိုတာကိုတည်ထွင်ပြီးလူသားတွေကိုအကျိုးပြုနိုင်ခဲ့တယ်ပဲနေမှာပါပြင်မယ်ဆိုရဲတပားသူလိုပြီးမှပြင်မယ်မျောလင့်ချက်တွေကိုမိလိုက်ပါကိုဘွားအတိတ်ပဲပေါ်အာရုံစိုက်ထားပါဒီနေ့လိုချိန်မှာပြဿနာတွေအရင်ကကြာပိုများတယ်မီးမလာဘူးကုန်စင်းလုံးနေတာတက်တယ်လူတွေစမ်းမိုင်မကောင်းကြဘူးဒီလိုပြဿနာတွေကြောင့်မှအခြေတက်မပြောက်ပဲရှင်းတန်းနိုင်ဖို့ဘဝရဲ့တမိုင်းမီတာဝင်တွေကိုအာရုံပြုထားဖို့လိုတယ်ကျွန်တော်ရဲ့တမိုင်းမီတာဝင်ကလူသားတွေရဲ့ဘဝကိုပညာရေးနဲ့ဤပညာအသုံးပြုပြီးပြောင်းလဲပေးဖို့ဖြစ်တယ်ပြေးလို့မရရင်လမ်းလျှောက်မယ်ရှောင်လို့မရရင်တွားသွားမယ်တနေ့တလန်ပကံပဲရွေးမလဲကိုပြောမိတာကမျောလင့်ချက်စားကိုအသက်ရှင်နေတဲ့ဘွားမိနင်းကိုအာယုံဆိုင်ပါကိုစိတ်ကိုမအောင်ရင်တခြားရာတွေကိုအောင်မြင်အောင်လုပ်ဖို့ခတ်တက်ပါတယ်ဘဝမှာတုံရကပြန်စားခဲ့ရလို့အကုန်ရှုံးသွားရင်ကိုအရင်ပဲတုံနံပြီးတော့ဘဝတစ်စစ်ချိုးချိုးတယ်အိမ်ကတစ္ဆက်ကုံကကြောက်စီဝါရဲ့အကုန်ပြတ်တယ်မွေးစီဝါရဲ့အနေနဲ့နားလဲသွားတယ်ဆီယမတွေမျက်နှာသာပေးရတဲ့နေရာကမျက်နှာမွေးဖြစ်သွားတဲ့အခါဘဝရဲ့ပထမသင်ခန်းစာကိုသင်ခဲ့ရတယ်။လေးရကစပြီးအမေနဲ့သူ့မွေးရမြေလိုက်သွားတယ်။ဆီယမအလုပ်ထွက်ပြီးဈေးဆိုင်အောင်တော့တားကြီးဖြစ်တဲ့အတွက်အထုပ်တွေဈေးတဲ့ပို့ဈေးထဲမှာဈေးရောက်မိကြည့်တယ်။ဒါကြောင့်မင်းကဆွတ်ချက်ပစိုးတွေနဲ့ကုန်ပစ္စည်းဈေးတော်တော်များများအကုန်မှတ်မိနေတယ်။ငယ်ကလေးကစီးပွားရေးလုပ်ချင်တော့ဝေဖန်မှာပါတဲ့ Power Ranger ရုပ်တွေကိုရောင်းတာ။နီလန်ပေါင်းစုံနဲ့ရောင်းဝယ်လုပ်ရင်းကြောင်းပြလိုက်တယ်။နောက်ထိမိရတာနဲ့မန္တလေးဆောင်ပို့လိုက်တယ်။အဆောင်နေပြီးစိတ်တက်ကတူတက်တော့လဲခိုက်တင်တနေချင်းနေနဲ့ပေါင်းပြီးတရုတ်ပစ္စည်းတင်သွင်းတယ်။နောက် website လေးတွေလုံးပစ္စည်းလေးတွေရောင်းရင်း
လင်းနက်စတက်ပလက်ကိုမြန်မာဖောင့်တယ်အကုံရင်လိုက်တော့မန်ချက်နယ်နဲ့တံမကိုက်ပဲစီးပွားရေးပညာကိုစနစ်တကျလေ့လာမယ်ဆိုပြီးဖြစ်လာခဲ့တယ်။အော့စတြေးလျာ ABA လည်းပဲစဒီပလိုမာလေးကိုလေးလနဲ့အပြန်ပြပေး MBA တက်ရင် NSC မှာအလုပ်လုပ်ရင်စိုင်းလဲဖွင့်ရင်ပတ်တိုင်းနဲ့မာကတ်တင်းစာပြန်သင်ရင်အောက်သက်ချေဖို့အချိန်တစ်ခုပေးခဲ့တယ်။အလုပ်လေးခုလောက်လုပ်တယ်။ဘဝရဲ့ကြာရှုံးမှုတိုင်းကနောက်တစ်ဆင့်တက်ဖို့အကောင်းဆုံးခြေလှမ်းဖြစ်လာခဲ့တယ်။ဘဝမှာလုပ်နေတဲ့လုပ်တိုင်းကနေကိုယ်တင်ယူလေ့လာလို့ရတဲ့အရာတစ်ခုအမြဲရှိနေရမယ်။ငွေတစ်ခုတည်းအတွက်တော့အလုပ်လုပ်ဖို့စိတ်ကူးမရှိဘူး။ဒါကြောင့်ဘဝမှာတုံညာကပြန်ဆောက်ရရလို့အကုန်ရှုံးသွားရင်ကိုပဲအရင်ပဲ။ဒါကြောင့်ကိုကိုကိုပြန်ဖန်တီးရမှာကြောင့်မနေပဲ။အမြဲရှင်ခုံရတယ်။နေ့စဉ်ဘဝနေတိုင်းဘဝအတွက်စနစ်ထားပါ။နေ့စဉ်ထက်ခါတခါလုပ်နေရတဲ့အလုပ်တွေရှိတယ်။ဥပမာမနက်ထလာရင်သွားတိုင်းဝေယဝတ်ဆက်လုပ်တာတွေအစားတောက်စားဖို့အပြင်သွားဖို့စာဖတ်ဖို့အလုပ်လုပ်ဖို့ဒီလိုထပ်ခါတခါလုပ်တဲ့အလုပ်တွေကို optimize မလုပ်ရင်လိုရာတဲ့အချိန်ကြာတတ်ပါတယ်။ဥပမာကားတော့ထားတာစနေမကြရင်အပြင်ထွက်တဲ့အချိန်တိုင်းပြန်ရှာနေရမယ်။တပတ်ထားတဲ့နေရာမကြရင်ရေချိုးတိုင်းပြန်ရှာနေရမယ်။စာဖတ်တာစနေမရှိရင်ဖတ်တာကြာပြီးမေ့မိသွားမယ်။အလုပ်ပြီးတာညံဖို့ productivity system လိုတယ်။ကိုယ်နဲ့ဖန်တီးတဲ့အခါစနေမရှိရင်ညံများကိုညံညံဖန်တီးနိုင်မှာမဟုတ်ဘူး။မကန်တီးလုပ်တဲ့အခါစနေမရှိရင်ရနေကြရလက်ကိုထပ်ခါထပ်ခါပြန်ရဖို့ထင်လောက်မလို့စီးပွားရေးမှာစနေမရှိရင်လည်းလုပ်ငန်းတစ်ခုကနေနောက်တစ်ခုစတဲ့အခါလိုအပ်တာကအချိန်တအားကြမယ်ကိုချ်လုပ်တဲ့အခါလည်းစနေမရှိရင်ပြန်ရှာရတယ်ကြမယ်ကိုချင်းနဲ့ပင်ကီးပါလနာအနေနဲ့သွားတဲ့အခါအင်ဖော်မေးရှင်းပြန်ရှာတာနေ့ရက်အတွက်ခရီးတွင်တလောက်မတွင်နိုင်ဘူးအရင်တုန်းကလူရင်းနဲ့စကားပြောရင်ပင်မတက်လုံတဲ့အတွက်ပေါင်းတဲ့ဆက်ဆံရေးအခြေခံတွေလေ့လာပြီး communication system လောက်ခဲ့ဘူးတဲ့တင်တန်းတွေပေးတဲ့အခါ training system လိုရယ်ဒါမှ pre delivery ပဲရလက်တွေထပ်ခါထပ်ခါပြန်ရမှာဒါကြောင့် system is the solution လို့ခေါ်ကြတယ်စနစ်ရှိခြင်းအပြင်တိစိတ်ကတအားကြီးစဉ်းစားစရာမလိုတဲ့အတွက်ဦးနောက်မော်ဘန်မှုနဲ့ဥပမာကမ္ဘာကျော်ပုဂ္ဂိုလ်တွေဖြစ်တဲ့ Steve Jobs Mazzucato တို့အနေနဲ့ဝိနေကြအင်ဂျင်ပုံစံကိုပဲနေတိုင်းဝတ်တယ်ဆိုတာဒီယူဆဖြစ်တယ်လို့ဆိုလိုလို့ရတယ်တရက်တာကို optimize လုပ်ချင်ရင်စနစ်ရှိဖို့လိုတယ်ဖြစ်ချင်တာတွေဖြစ်လာဖို့ DRC မြန်မာပြည်မှာဘလောက်ကြိုးစားကြိုးစားမှဖြစ်နိုင်ဘူးသင်တန်းတွေတက်ပြီး over computer ဖြစ်နေရတဲ့ပတ်သက်လို့ဒီနှစ်ပိုင်းကိုကြည့်တဲ့အခါ DRC ဖြစ်တယ် D drain အိမ်မက်တွေကြီးပြီးမဖြစ်နိုင်တာမရှိဘူးဆိုတာကတော့ဟုတ်ပါတယ်အချိန်တစ်ခုပေးပြီးဘယ်ရမစိုးဖြစ်တယ်ဒါပေမဲ့ reality check ကတော့လုပ်ပေးရမယ် reality check ဒါကြောင့်စေကုံမီကြီးတွေပြည်တွင်းလာရင် data ကြည့်ပြီးဖြစ်နိုင်ရုံဆုံးဖြစ်တယ်တင်ချတဲ့နေဆိုတာအလကားတင်တာမှမဟုတ်တာစေးရုံရေးအတွက်ခုတဲ့ရေးအတွက်စေးနှုတ်တံတော့ Optimism Rain နဲ့စေးဝါရောက်မဲ့ယောဂပြင်တော့ဒီနိုင်ငံကလူတွေရဲ့ဝင်ငွေနဲ့သုံးနိုင်စွာအပြင်နောက်ငါးနှစ်အတွင်းဖြစ်လာနိုင်တဲ့ဝင်ငွေ GDP per capita တွက်ချက်ပြီးမှဝင်နေဒါကြောင့်အိမ်မက်တွေကိုအကောင့်ထပ်ဖို့အရှိရှိတိုင်းမြင်မှုလို့တယ်ဖြစ်နိုင်ခြေတွေကိုထည့်တင်စဉ်းစားရမယ်တကယ်လို့နေထိုင်ရနေရာပြောင်းဖို့လိုရင်လည်းပြောင်းကျင်ပြောင်းရမယ်မြန်မာပြည်မှာနေပြီးလေထုတ်မယ်ဆိုရင်တော့ဖြစ်နိုင်ခြင်းနဲ့ပဲ commitment တကယ်လို့ဖြစ်လဲဖြစ်နိုင်တယ်ကိုယ့်အိမ်မက်နဲ့လည်းကြိုက်တယ်ဆုံးဖြတ်ချက်ချပြီးဆိုခဏခဏလောက်ပြန်မလဲပါနဲ့လူနဲ့အတော်လုံးလူချင်းတူပေမဲ့လူတွေကို꽌ပြားခြားနှစေတဲ့အတော်လုံးအတွေ့လူတွေအလုံးအစိုးရတဲ့တခုကြီးတော့အရာကိုတွေ့ပါကိုယ့်အယုံစိုက်ကိုယ့်အယုံစိုက်တွေ့ခေါ်စင်စားချင်တာတွေကိုလွတ်လပ်စွာတွေးခေါ်နိုင်တယ်။လူတွေကိုဗာတွေးရမယ်လို့ဓာတ်ရိုက်ကန့်သက်ထားလို့မရဘူး။လူတိုင်းလူတိုင်းဟာသူတွေးတဲ့အတွေ့အကြုံရလဒ်တွေဖြစ်တယ်။အတိတ်ပဲ။အတွေ့ချင်းတူပေမဲ့အတိတ်ပဲဖွင့်ဆိုတာတူချင်မှတူလိမ့်မယ်။အသက်ငယ်တာတူတူငါကအသက်ငယ်လိုမှမြင်နိုင်မို့။အတွေ့ကြုံရှိဘူးလို့အတိတ်ပဲဖွင့်ဆိုနိုင်သလို။အသက်ငယ်တော့ခွန်အားပိုရှိတယ်။ပိုလေ့လာနိုင်တယ်။ပိုကြိုးစားနိုင်တယ်။ပိုတက်ကြွတယ်။အတိတ်ပဲဖွင့်ဆိုချက်တွေမတူနိုင်ဘူး။ Action အကောင့်တွေပေါ်မှုလူတွေကို꽌ပြားချမ်းသာစေတဲ့အရာတွေကတော့ action လုပ်ရဖြစ်ပါတယ်။တိပြီးအတုံးမချတာနဲ့မတိတာနဲ့အတူတူပါပဲ။ဒါကြောင့်ဘဝမှာအပြောင်းလဲလုပ်ခြင်းရင်ပြင်းထန်တဲ့လှုပ်ရှားအားထုတ်မှုတွေလိုအပ်တယ်။အတုံးလုံးဟာတဆင်ပြီးမှတဆင်လာပါတယ်။အတွေ့အတိတ်ပေတဲ့နောက်မှာ action ဖြစ်လာပါတယ်။ဥပမာအတွေ့ငါစားဖက်ရမယ်။အတိတ်ပေအောင်မြင်ခြင်းရင်စားဖက်လို့မရဘူး။ action တကယ်စားဖက်မယ်။အရာရာဟာနောက်တဆင့်သွားဖို့
စံတန်လေးလောင်ငွေပဲကျွန်တော်စဉ်းစားတဲ့ပုံစံကဒီနေ့လုပ်နေတဲ့အလုပ်တိုင်းကမနေ့ပြန်လုပ်မယ့်အလုပ်တွေအတွက်ပြင်ဆင်ပေးရမယ်အချိန်ချေတာပေးရမယ်နေ့တိုင်းစာရေးတယ်အချိန်မြင်တိုင်းကိုဘလို့လူတွေကဘလို့တုံ့ပြန်လဲစံတန်လေးလိုက်မြန်မာစကားပြေ community ရဲ့တွေးခေါ်ပုံယုံကြည်ပုံတုံ့ပြန်ပုံတွေလေးလိုက်ဒီအချက်လက်တွေအနာဂတ်ကိုလို့ချင်တဲ့အရာတွေပေါ့အများကြီးထောက်ကူပြုလာမယ်လို့လည်းယုံကြည်ထားတယ် Now စတဲ့နေဟောပြောတယ်လူတွေရဲ့ response လုပ်ပုံဖြစ်သွားတဲ့အပြောင်းလဲတွေလေးလာတယ်ဒါတွေအတွက် insight တွေအကုန်မှတ်ထားတယ်နောက်ပြီးဒါတွေကလည်းကိုယ်အတွက် course key ကိုနောက်တစ်ဆင့်ရောက်စီမဲ့အလုပ်တွေပဲလို့ခံယူထားတယ်စဖတ်တယ်တွေးတယ်လုပ်ကြည့်တယ်နေ့တိုင်းပြဿနာအစ်တွေဖြေရှင်းတယ်ဒီຢာတွေကနောက်လာမဲ့ဆင်းနေအနည်း20 30အထက်မှာကိုလို့ချင်တဲ့ຢာတွေကိုအထောက်ကူပြုလိုက်မယ်လို့ယုံကြည်ထားတယ်ကျွန်တော်တို့ရွေးချယ်ထားတဲ့ category မှာကျွန်တော်တို့အကြမ်းကျင်ဆုံးအသိဆုံးဖြစ်ရမယ်ဒီနေ့လုပ်တဲ့အလုပ်ကအခုစီနေတဲ့ကနေနေတဲ့အိမ်အခုချိန်ထိအတိမတ်ပြုခံရဖို့တန်းအများကြီးပိုတယ်ဘယ်ထိသွားနိုင်မလဲဆိုတာသိဖို့ဒီနေ့အတွက်ပဲအလုံးလုံးနေလို့မရဘူးနောက်လာမယ့်ဆယ်နှစ်အနည်း20 30အထက်ဘာတွေဖြစ်နေမလဲဆိုတာကိုစိတ်ဝင်စားဖို့ကောင်းတယ်ဘဝဝေးပြနိုင်မှုစမ်းပါရေးစိတ်ဓာတ်လောက်ရအရာရာကိုစီးရထားတယ်ကို့မှာအခိုင်အမာဆုံးကစိတ်ဓာတ်အရှိဆုံးကဆွဲအမြင့်ဆုံးကလောက်ရအမြင့်မင်းနေတဲ့မိကုံးကဒီကနေဘာတင်ငန်းစာရလာလဲဒါကိုအကောင်းဆုံးဘယ်လိုအသုံးချမလဲဆယ်နှစ်ဆိုတဲ့ချိန်ကတေချာလို့ရင်လူတိုင်းကိုကောက်ကောက်ကွာသားစေတယ်လို့ယုံကြည်ထားတယ်ပတ်ဝန်းကျင်ကသတ်မှတ်ထားတဲ့အောင်မြင်မှုတွေကြောင့်လမ်းမဆုံးစေနဲ့အောင်မြင်မှုဆိုတာကိုယ့်ပတ်ဝန်းကျင်ကလူများစုလုံးနိုင်တယ်လို့ထင်တာတဲ့ပိုလုံးနိုင်တာကိုအောင်မြင်မှုဖြစ်တယ်အဖေတို့ခေတ်ကနယ်မြုပ်မှာဆယ်တန်းအောင်အောင်မြင်မှုပဲကျွန်တော်တို့ခေတ်အဆောင်မှာဂုံဒုံငါကို6ခုလောက်ထွန်းမှာအောင်မြင်မှုဖြစ်လာတယ်ပဝင်းချင်မမှုတည်ပြီးအောင်မြင်မှုရဲ့အတိတ်ပဲဖွင့်ဆိုချက်တွေကြွားသားတယ်။ဝင်းနဘွားကစေတားကထီတာ။ယာရူတို့ခံရတာဟာအောင်မြင်မှုပါ။တင်းနန်းသားတွေအများကြီးရှိတာဟာထရိနာတယောက်ရဲ့အောင်မြင်မှုလို့သတ်မှတ်ကောင်းသတ်မှတ်လိမ့်မယ်။ဈေးကောင်းပေးတဲ့ကြောက်တလို့အယောင်းဝင်ဖြစ်လိုက်တာကြောက်တတိရဲ့အောင်မြင်မှုဖြစ်လိမ့်မယ်။မဲဆူဝေးဝဲမှာဆူရတာအလမဲ့အောင်မြင်မှုဖြစ်လိမ့်မယ်။ပညာရှင်တယောက်အတွက်သူ့စာတန်းကိုထိတ်တန့်ဖြစ်ရဲ့ဈာနယ်မှာဖော်ပြခံရတာအောင်မြင်မှုဖြစ်မယ်။အတက်ရရလာတော့တာမီးတွေရဲ့စုခုနိုင်မှုဟာတင်းရဲ့အောင်မြင်မှုဖြစ်လာတယ်ရောပတ်ဝန်းကျင်တတ်မှတ်တဲ့အောင်မြင်မှုတွေထဲမှာတင်းဘဝမနစ်မြုပ်စင်တယ်ကိုပါအောင်ဖြစ်စေချင်တာလည်းတခြားစင်တာပါပတ်ဝန်းကျင်ကတတ်မှတ်တဲ့အောင်မြင်မှုတွေဟာတင်သွားခြင်းနဲ့ next level ရောက်ဖို့အတားအဆီးတစ်ခုဖြစ်နိုင်ပါတယ်မန်တယ်မော်ဒယ်လူတိုင်းမှာစဉ်းစားတဲ့ပုံစံရှိတယ်ဒါကိုမန်တယ်မော်ဒယ်လို့ခေါ်တယ်ဒီစဉ်းစားတဲ့ပုံစံပေါ်မူတည်ပြီးလုံဆောင်မှုတွေလုပ်ကြတယ်ဒီလုံရက်တွေကတစင်ရှားလက်တွေရကြတယ်ကျွန်တော်ရဲ့ mental model တချို့ရှိတယ်ဒါကတော့ဘဝဖြန့်တမ်းမှုဖြစ်စဉ်ပေါ်မူတည်ပြီးတိဆောက်ခဲ့တဲ့စဉ်းစားမှုပုံစံဖြစ်တယ် limit your loss တရုပ်ဆိုတော့လောင်းစားလို့ရတာကြိုက်တယ်ဘောလုံးပွဲလောင်းဖဲရိုင် resilient roulette ဆိုပြီးတဖြည်းဖြည်းနားလည်လာတာဟာမစော့ခင်ဘလောက်ရှုံရင်ပြန်မယ်ဆိုတဲ့စိတ်ပိုင်းဖြတ်ချက်တစ်ခုရှိရမယ်မဟုတ်ရင်loss aversion လို့ခေါ်တယ်စိတ်ပညာအရရှုံမဲ့မဲ့ပြီးမွဲတယ်ဒါကလုပ်ငန်းလှုပ်ဆောင်တဲ့အခါကူညီပေးတယ်ကက်ဆီနိုထဲမဝင်ခင်အရှုံးခံမဲ့အမောင်းကိုပဲယူသွားတယ်မစော့ခင်တည်းကဒါကရှုံးနေပြီဆိုတော့စဉ်းစားမှုကြိုးလုပ်ထားတယ်နိုင်ခဲ့ရင်တော့ကောင်းတယ်ရှုံးခဲ့ရင်တော့ mental preparation ကြိုးလုပ်ထားပြီဖြစ်တဲ့အတွက် easy ပဲဖြစ်တယ် downside risk နဲ့ upside position ဆိုပြကြမကြခင်မိတဲ့မိကုံကငါဘလောက်ထိရှုံးနိုင်လဲအဆိုးဆုံး scenario ကိုစဉ်းစားလိုက်တယ်အောင်နိုင်ရင်ဘလောက်ထိအလားလာရှိလဲကြည့်တယ် extremely bad bad average good excellent extraordinary ဆိုပြီး scenario 6ခုနဲ့ကိုယ်ရရမှန်းနဲ့တွက်ကြည့်တယ်ပြီးမှဆုံးဖြတ်ချက်ချတယ် life is an experiment တကူလုပ်တော့မယ်ဆိုတိုင်းလူတွေအတိမတ်ပြူဖို့လေးစားဖို့ပတ်စံရဖို့တက်main motivation ကိုစမ်းသပ်မှုပြုလုပ်မယ်ဆိုတဲ့စိတ်ထားပြီးအလုပ်လုပ်တယ်။စောင့်ဝဲဝဲကို9ရက်နဲ့လေ့လာပြီးအအောင်လုပ်လို့ရမလား။လူတွေမမမိလောက်အောင်တိုးတက်ပြောင်းလဲလို့ရမလား။အိတ်နေရင်ကိုငွေဝင်တဲ့လုပ်ငန်းမျိုးမြန်မာပြည်မှာဖန်တီးလို့ရနိုင်လား။ကိုမပါပဲလဲပတ်တဲ့လုပ်ငန်းတည်ဆောက်လို့ရလား။ဒါမျိုးမျိုးကိုနေရတာပြီးစမ်းသပ်မှုတွေပြုလုပ်ကြည့်တယ်။တချို့ကအောင်မြင်တယ်။တချို့ကအောင်မြင်ဖို့နီးနားလိုခဲ့တာတွေလည်းရှိခဲ့ဘူးလေ။ဘဝဆိုတာစံတမှုတစ်မျိုးပဲ Forget on 5 star စံဝဲအောင်မို့စာကုန်ကြက်စရာမလိုဘူး5 star ကြီးကြိုင်ရပြီ
ဘဝမှာလည်းအလားတူပဲစံဝဲအောင်အမတ်ကောင်မို့အကုန်လုံးလုံးစရာမလိုအတိကနဲ့တာမညာကိုသိရမယ်အရေးကြီးဆုံးကိုလုပ်ရမယ်ဒါကြောင့်ဘဝမှာဘာအရေးကြီးလဲဘာအရေးမကြီးဘူးလဲအမြဲမေးကြည့်တယ်ဘဝရဲ့ဖိုက်စားကိုပဲအာရုံစိုက်တယ်တည်တည်လေးတွေအတွက်ချွေချွတ်စိတ်ညစ်ခံကြရမလိုဘူးလွတ်လန်းလင်းလူပေါင်းတန်း 9,000 ကျော်မှာကိုလိုချင်းလှုပ်ချင်တဲ့အရာတွေကိုစဉ်းစားလှုပ်ဆောင်ခဲ့ဘူးသူတွေရှိနိုင်တယ်။ဒါကြောင့်အစ်စ်ကနေစဖန်နေဖို့တန်းလို့ကိုလိုချင်တာမျိုးလှုပ်ချင်တာမျိုးကိုဘယ်သူတွေပိုင်ဆိုင်ထားပြီးဘယ်သူတွေရှိနေလဲ။သူတို့ရဲ့မဟာဗျူဟာတွေကိုလေ့လာပြီးလမ်းလောက်ပါ။နောက်ကိုတော်မဲ့မဟာဗျူဟာနဲ့ချိတ်ဆက်လင့်လောက်ပါ။ You don't have to reinvent the wheel. What is good about this?အသက်တရားမနေရလဲအမှုတရားမကကြုံရမှာပဲအသေးကွဲတာရှုံးတာနာမည်ဖြတ်ခံရတာအိမ်အောင်ကွဲတာချစ်တဲ့သူတွေတည်သွားတာစီးပွားရေးရှုံးနေတာအဖမ်းခံရတာမျိုးစုံဖြစ်နေတယ်ဒါတွေကိုတွေးကြောက်ပြီးစိတ်ညစ်နေလို့မရဘူးမဖြစ်ခင်စိတ်ပန်းဆိုင်ရာမဟာဗျူဟာမဟာဗျူဟာပန်းဆိုင်ရာပြင်ဆင်ကြိုတင်ပြင်ဆင်ထားတဲ့လာခဲ့ရင်အမြဲပြန်မကြည့်အဲ့လိုဖြစ်သွားတဲ့အတွက်ဘာများပိုကောင်းလာနိုင်ကြလဲဒါကတော့အချိန်လေးကိုနောက်ရှုံးအောင်တကူကနေမြင်နိုင်တဲ့ reframing မေးခွန်းတစ်ခုပါ controllable and uncontrollable လောကကြီးမှာတချို့အရာတွေကိုထိန်းချုပ်လို့မရဘူးကိုယ့်ပြေကိုယ်မင်းအရက်အမောင်းအသားအရာလူမျိုးအစရှိတာတွေပါတချို့အရာတွေကကိုယ် control လုပ်ရတယ်ဘာတွေးမလဲဘလို့တွေးမလဲဘလို့တော့မြင်မလဲထိန်းချုပ်မရတာတွေကိုတွေးကြောက်ပြီးပူလောင်နေရင်အထေးပင်မရှိလောက်အချိန်လေးတခုကြုံတာရင်ပြန်မေးကြည့်ပါကိုယ်ဝါရဲ့တမိုင်းမိတော်ကပါလေဒီအချိန်လေးမှာဘလို့ရရုံထင်းချုံနိုင်လေဘယ်ရာကိုမထင်းချုံနိုင်ဘူးလေထင်းချုံနိုင်တာကိုအာရုံစိုက်ပါ You are best creation လူတွေကကိုယ်တမီးစားလင်မယားနဲ့ပတ်သက်လို့ဂုဏ်ယူကြတယ်ဒါမှမဟုတ်ကိုယ်လုံလုံနေတဲ့ကုမ္ပဏီကိုဖြစ်နေတဲ့နိုင်ငံသားဒါတွေကိုဂုဏ်ယူကြတယ်ဒါတဲ့ပိုရေးကြည့်တာကကိုဟာကိုဖန်တီးမှုတွေကအကောင်ဆုံးဖန်တီးမှုဖြစ်ရမယ်။ဒါကြောင့်နေ့စဉ်ကိုကိုကိုကုန်ရတဲ့အရာတွေလောက်ဖြစ်တယ်။အကောင်ဆုံးဖြစ်လာဖို့အလုပ်ကိုပို့ဆိုပါစံလုပ်တယ်။ဒူဗေတာဘေးခန္ဓာဘူကောင်တွေကိုရှောင်းလာရတာစအကောင်ဆုံးတင်ဘတ်ဆက်ဖန်တီးရေးဖြစ်စဉ်တွေပဲဖြစ်ပါလေ။ Every day is a new day မနေ့တိုင်းဒီနေ့ကတော့နေ့တစ်ပဲမနေ့ကအရက်မူလို့အဆင်မပြေတာဖြစ်ကောင်းဖြစ်ခဲ့မယ်။ဒါမှမဟုတ် exchange rate ကြီးကြီးနဲ့မို့စောစောကမလဲလိုက်ခင်မိလေချင်းဒီလိုခံစားရကောင်းခံစားရလိမ့်မယ်ပြဿနာတွေနဲ့ညအိယာဝင်ရခဲရတာမျိုးလေဖြစ်ရင်ဖြစ်မယ်ဘလိုပဲဖြစ်ဖြစ်မနဲ့မူလင်းလိုက်ရင်ဒါကနောက်တနေ့ပါလေညအိဆန်အနားယူတာကကိုကိုကို reset လုပ်လိုက်တာပဲ every day is it's a brand new day ပဲဖြစ်ပါတယ် don't follow the crowd အများလိုချင်ရင်အမားလိုဖြစ်ချင်ရင်အများလိုလုပ်ပါအများလောက်တာတွေကိုပြန်ဆန်းစေတုံးသက်ပါမကောင်းတာတွေကိုမျက်စိမိတ်လိုက်ပြီးမလုပ်ပါနဲ့မကလေးမှာတော့ကြင်ညာခြင်းရဲ့အတုံးပြတဲ့သူတွေကဘလို့ပြောတာဆိုပြီးဓာတ်ပုံတွေတင်ပြီး everybody as is doing it ဆိုပြီးစိုက်ကိုထဲတယ်ဟိုးငင်ငယ်စိုက်ပွင့်ကြတော့မှဆိုစိုက်မှာအမြဲလူများကြီးရှိရှိနေတယ်ဆိုတော့ social proof ရှိအောင်တငယ်ချင်းတွေခေါ်ပြီးကိုယ်ဆိုင်မှာအားရင်ထိုင်ခိုင်းတာရယ်စားတော့ဆိုင်ကိုပဲလူ20ထိုင်နေတာနဲ့3ယောက်ထိုင်နေတာဆို20ထိုင်နဲ့ဆိုင်မဲသွားကြတာလေဒါကြောင့်လူများလောက်တယ်လို့သွားတဲ့နောက်လိုက်မိတယ်အဲ့ဒီနောက်မှာတော့မျက်စိမိတ်ပြီးမလိုက်ပါနဲ့တေချာစဉ်းစားဖို့လိုတယ် break the rule if necessary version rule ဖြစ်ပါတယ်စာကိုစဉ်းစားပြီးတွေးပြီးဖတ်မှခေါင်းထဲဝင်မှာအဲ့ဒါက information ကို process လုပ်ပြီးခေါင်းထဲမြင်မြင်မထည့်နိုင်ရတဲ့လူတယောက်အတွက်မှန်တယ်လူတိုင်းအတွက်မမှန်ဘူးငါအမြောက်ချောက်ဘယ်လောက်လဲဆိုရင်30ဆိုတာတန်းထွက်လာတာပဲလေဒါပေမဲ့ငငယ်ကအလီချက်တုံးကငါအမြောက်တင်ငါအမြောက်နေငါအမြောက်တော့ငါအမြောက်လေးဒီလိုသွားခဲ့ရတယ်အလီကြော်မလုံးနဲ့မှားမယ်ဒါကငယ်တော့အမှန်နေကြီးလာတော့မမှန်တော့ဘာနဲ့တူလဲဆိုစက္ကန့်မှာစင်ငယ်လေးကို6တော့ကြိုးချပြီးကြိုးကိုချုံးမှတက်နေကြီးမှစိုက်ထားတယ်တူတယ်စင်ငယ်လေးကယုံနေယုံမရနဲ့နေနေလိုက်တယ်စင်ကြီးဖြစ်တော့လည်းမယုံကြည်တော့ဘူးကျွန်တော်တို့ဘဝမှာရူးတွေကအဲ့လိုအဲ့ဒီလိုစင်လိုဖြစ်စေတယ်ထတော့မှကြုံမှန်သေးတယ်နော်ဒါမျိုးကရူးတွေပေါ့စနေ you are you
ကိုကကိုပဲငငယ်ကအမေကသူများနဲ့အမြင်နိုင်ရှင်လေမမရရငငယ်ချင်းတယောက်နဲ့အမြင်နိုင်ရှင်တော့ကိုကလည်းအမြင်ဆင်းနေရတယ်။ဒါနဲ့သူ့အမေနဲ့ကို့အမေရဲ့လူရဲကိုပြန်နှိုင်းရှင်ပြတော့ရိုက်ခံရတယ်။မိဘကိုအဲ့လိုမဝေရဘန်ရအောင်တယ်။ဒါကတော့အမေနဲ့တွေ့တိုင်းဟာတာနေနဲ့ပြန်လို့ဖြစ်တယ်။ဘဝမှာဒီတယောက်ကဒီချိန်မှာစင်ပေါ်ရောက်နေတိုင်းစင်ပေါ်မှာအမြင်ရှိခြင်းမှရှိမယ်။သူများရဲ့ပြီးသွားတဲ့ပကြီးကနဲ့ကိုအခုမှစတဲ့နေပကြီးကအောင်နိုင်ရှင်ပြီးစိတ်ညစ်မသွားလိုက်ပါနဲ့ကို့ထာနဲ့ကိုပဲဘာမှစိတ်ညစ်စရာမလိုဘူးဒါကတော့ကျွန်တော်ရဲ့မန်တယ်မော်ဒယ်တချို့ပဲဖြစ်ပါတယ်တချို့လူတွေနဲ့တူချင်မှတူလိမ့်မယ်တူချင်မှလည်းတူလိမ့်မယ်တူချင်လည်းတူလိမ့်မယ်ဘဝကိုအတိတ်ပဲရှိရှိဖြန်းသန်းခြင်းရင်ကိုကိုကိုတီးဖို့အရေးကြီးတယ်ဒါကိုဆက်အဝန်းနဲ့လို့ခေါ်တယ်ဒါရှိမှစစ်မှန်တဲ့အတက်တဲ့ human being ဖြစ်မယ်ဒီလိုဖြစ်ဖို့ကိုရဲ့မန်တယ်မော်ဒယ်ကိုတီးဖို့လိုအပ်တယ်လို့ယူဆတယ်